channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်မင်္ဂလာပါရှင် Star Channel ရဲ့ထရီယာလေးပါသတင်းစာများစီစဉ်ကနေပြပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ရှင်လဲကဒါအရင်နေ့တွေလိုပဲအရန်ကုန်မှာစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာနှစ်ခုကိုပရိသတ်တို့တင်ဆက်ပေးသားမှာဖြစ်ပါတယ်ပထမဆုံးအကြောင်းအရာကဘာအကြောင်းပြမလဲဆိုတော့ဒါဆယ်လီရဲ့ခိုနားရနေရာဖြစ်လာတဲ့မီကိုနိုစ်ကျွန်းဆိုအကြောင်းအရာပါရှင်ဂရင်းနိုင်ငံမီကိုနိုစ်ကျွန်းကဒါလက်ရှိချိန်မှာဆိုလို့ရှိရင်ဒီဘလုံးသမားတွေကြားထဲမှာရေပန်းစားနေတဲ့အပန်းဖြေနေရာဖြစ်လာပါတယ်အများစုကတော့ဒီမီကိုနိုစ်ကျွန်းရဲ့ကမ်းခြေတွေမှာနွေရာသီအားရက်ကိုဖျက်ဆီးနေကြပါတယ်။လှပတဲ့ခွေးကျွန်းလေးမှာပင်လယ်ပြင်ပတဲထောင်ဖူးဖွေးလေးတွေနဲ့ကမ်းခြေတွေအများကြီးရှိသလိုကမ္ဘာကျောက်ဒီဂျေသမားတွေတီခတ်ဖြော်ပြီး night club တွေကလည်းကမ္ဘာကျောက်ကစားသမားတွေကိုဆွဲဆောင်နေပါတယ်။ဒီနှစ်မှာပိုပြီးဆွဲဆောင်နေတဲ့အချက်ကဘာလဲဆိုတော့အဲ့ဒီနေရာကဒီနိုင်ငံအများစုကကရက်တင်ဝင်ရဖို့တားမြစ်ပိတ်ပင်ထားတဲ့အစီအစဉ်တွေမှာမပါဝင်တဲ့အချက်ပါ။အင်္ဂလန်အကြံပွင့်နေဖြစ်တဲ့ Macquarie နဲ့ AU အပြင်အာဆင်နယ်အသင်းသားတွေဖြစ်တဲ့ဒီ Rock Holding နဲ့ Chamber တို့ကလည်းမကြသေးခင်တုန်းကအဲ့ဒီဒေသမှာတွားရောက်အပန်းဖြေခဲ့ကြပါတယ်။ဒါအပြင် United အကြံပွင့်နေဖြစ်တဲ့ Marcus Rashford, Anthony Martial နဲ့ Scott McTominay တို့ကလည်းဒီနေရာဒီအတွင်းမှာ Mykonos ဂျုံကိုတွားရောက်လဲပတ်ခဲ့ပြီးတော့နောက်ထပ် Premier League အကြံပွင့်နေဖြစ်တဲ့ Danny Drinkwater, Ben Chilwell, Jack Grealish နဲ့ Tammy Abraham တို့ကလည်းလာရောက်လဲပတ်ခဲ့ကြပါတယ်။ဒါကြောင့်မလို့မီကိုနိုစ်ကဒါကျယ်ဝင်းတွေကိုဘာဖြစ်လို့လောက်တောင်ဆွဲဆောင်ထားလိုက်တာလဲဆိုတော့ဒီကမ်းခြေတွေအလားပါကဘဝအသစ်တစ်ခုကိုရောက်ရှိသွားတယ်လို့မျိုးခံစားရစေပါတယ်။ဘောလုံးသမားတွေကရှစ်လကျော်ကုလားနီပါမျက်ခင်းတွေထပ်မဖြတ်တန်းခဲ့ရပြီးတဲ့နောက်မှာတော့ရာသီဥတုကလည်းတကယ်ကိုအကောင်းမွန်တဲ့ plastic jarless ကမ်းခြေမှာရှိတဲ့အသက်ဖွေးတွေထပ်မအားရပါရအပန်းဖြေနေပါတယ်။အခုလအတွင်းမှာအဲ့ဒီဒေသကနေပိုင်းအပူချိန်ကပြင်းပြင်း26ဒီဂရီရှိပြီးတော့ညပိုင်းမှာကတော့ပြင်းပြင်း24ဒီဂရီပဲရှိပါတယ်။မီကိုနိုစ်တုံးမှာရှိတဲ့ Honest Candy ကတော့ငင်းချက်မှုနဲ့ငြိမ်သက်မှုတို့အတွက်အရာသင့်ပြတ်ကောင်းနောက်ထပ်နေရာဖြစ်ပြီးတော့ပင်လည်းရေဆိုင်ရင်းနဲ့ကမ်းခြေမှာနေရောင်ခံမှုအတွက်လည်းအကောင်းဆုံးနေရာပါပဲ။ဒါပေမဲ့ကမ်းခြေတွေကစိုက်လက်ပေါ်ပါစေဖို့အတွက်ပဲမဟုတ်ပါဘူး။အိုင်ဘီဇာလိုပဲမီကိုနိုစ်တုံးမှာလည်းကိုပိုင်ပါတီကမ်းခြေတွေရှိပါတယ်။ရောက်မှဆိုလို့ရှိရင်လေမီကိုနိုစ်ကျွန်းကဘယ်တော့မှမတိတ်ဆိတ်သွားပဲနဲ့တဝင်လှုပ်ရှားနေပါတယ်။ဘောလုံးသမားတော်များကအားရမှဆိုလို့ရှိရင်အပန်းဖြစ်ရကိုစိတ်နဲ့တက်ကြပါရဲ့။ဒီတော့ဘောလုံးသမားတွေကလပ်နဲ့လက်ရွေးစင်အသင်းတို့အတွက်တရားဒီလုံးအပြည့်အဝအားဆက်ကစားပြီးစိတ်မှအရှာပရရှိလာအားလျက်လေးကိုအပြည့်အဝအသုံးချခြင်းကတော့မဆန်းပါဘူး။အခုနောက်ပိုင်းမှာတော့ဘောလုံးသမားအများစုကမီကိုနိုစ်ကျွန်းကိုအပန်းဖြစ်နေရာအဖြစ်ရွေးချယ်လာကြတာပါ။မီကိုနိုစ်တုံးကနေပိုင်းသာမကပဲနဲ့ညပိုင်းမှာပါတောင်းဝက်လှုပ်ရှားနေနေရာအဖြစ်သတ်မှတ်ခံရပါတယ်။ဘာလို့လဲဆိုရင်တကယ်ကိုအာအသင်းရှာအကောင်းဆုံးနဲ့ဘာတွေအတီးတန့် VIP တွေအတွက်ပဲခြံထားတဲ့ necklace တွေကအဖုံးသမားတွေကိုကြိုးစိုးနေပါရဲ့။ Cavo Paradiso necklace ကတော့လွန်ခဲ့28ခုနှစ်စတဲ့ဖွင့်လင့်ချိန်ခဲ့ကလေးကကဘာမှာကခုံအကောင်းဆုံး clutch တစ်ခုအဖြစ်နဲ့ကြောက်ကြားနေရဖြစ်ပြီးတော့ Paradise Candy မှာဆိုရင်လည်းဒီတကယ်ကိုပေါ့နော်အစင်းမြင့်ဘာတွေကအများပြားကိုရှိပါသေးတယ်။ပြီးတော့ဒီဘူဘန်ရီရဲ့ဘာဆိုလို့ရှိရင်2015ခုနှစ်မှာစတင်ဖွင့်လှစ်ခဲ့ပြီးတဲ့နောက်ဘွန်သမားတွေကတော့မကဘဲနဲ့ဆယ်လီယိုကိုပါဆွဲဆောင်နေတာဖြစ်ပါတယ်။ဘူဘန်ရီယာကိုတော့ဒီနီကိုရှာစင်ကနဲ့လင်းစေးလိုဟန်တို့လာရောက်ခဲ့ပူတာဖြစ်ပါတယ်ရှင်။နောက်ထပ်အချက်တစ်ချက်ကဘာလဲဆိုတော့အစားအသောက်ကောင်းနေလည်းရှိရယ်။ခရီယိုကအစားအသောက်တွေလက်ဆက်တန်ရှင်းပြီးတော့အရသာရှိရဲ့ပင်လင်းစားတွေကအားကစားသမားတွေအတွက်တကယ်ကိုပြည့်ပြည့်စုံတဲ့အစားအသောက်တွေဖြစ်ပါတယ်။ဒီတွဲကြောင့်လေဘောလုံးသမားတွေကဒါပင်လယ်စာရင်စာရင်နဲ့ဒေသခံရိုးရအစားအသောက်တွေကိုမြည်ဆိုင်တဲ့အပန်းဖြေလေးရှိပါတယ်။စားသောက်ဆိုင်တွေမှာဆိုရင်ဒီ green နဲ့ italy special ham တွေအပြင်တစ်ခါလေဆိုလို့ရှိရင်ဒီ red အစားအသောက်တွေလည်းရနိုင်ပါသေးရဲ့။နာမည်ကျော် namas တားလုံးကလည်းရောက်လာသူတွေမဖြစ်မနေမြည်ဆိုင်ရတဲ့အစားအသောက်ပါ။ပြီးတော့ကြောက်ပုံကြီးရေပင်လယ်ကနန်းကြီးတွေအစိမ်းနှုန်းကလည်းအများဆုံးပေါင်တရာအထိရှိပါရဲ့။တော်ဒီဟန်ကွင်းလဲလူအဲလီနဲ့သူ့ရဲ့အတူနေချစ်သူရူဘီမေတို့လာရောက်အပန်းဖြစ်စဉ်ကလည်းဒီ Honor Scandy မှာရှိနာမည်ကြီး Kanshu Boutique Hotels နဲ့ Villas မှာတက်ခုတ်ခဲ့ပြီးတော့အဲ့ဒီကျန်ငါးဝင်း Hotel မှာတက်ခုတ်ခဲ့ရဆိုလို့ရှိရင်လည်းသူတို့ပဲမဟုတ်ပါဘူး။ဒီပြီးခဲ့အနှစ်နဲ့ငယ်အတွင်းက Super Model ဖြစ်ကြတဲ့ Bella Hadid နဲ့ Alessandra Ambrosio တို့ကလည်းအဲ့ဒီ Hotel မှာလာရောက်တက်ခုတ်ခဲ့ပူးပါတယ်။ Hotel မှာတကြတက်ခုတ်ခါကပေါင်950ဝန်းကျင်ရှိပေမဲ့တပတ်လောက်ခပေါင်3000ရရှိနေတဲ့အဲ့ဒီအတွက်ကတော့မဖြစ်စလောက်ကုန်ကြမှုပဲဖြစ်ပါတယ်။ကန်ရှိုးဟိုတယ်ကနေပြီးတော့ပင်လယ်ပြင်ကြီးကိုကြည့်ရှုလို့ရသလိုအာရှတဲ့အတင်ရွေးအစားအစာတွေကိုလည်းရနိုင်သေးရဖြစ်ပါရဲ့ရှင်။
โอเคว่ะน้องแทบไม่อยากเป็นสิ่งเนี่ยเจ้าอย่างฮาร์โร่สิ่งแค่ยุ่งเลยที่ซีบีโอเชตุลินเนี่ยจู่ตัวเองงานในไอพีซ่าชวนสิ่งตัวสวยใจฮาร์บะประตูจำเป็นไม่รู้ที่มาเลยใช่เขาบอกเลยจูบินเดสไตเซมอุนันทุจังมาเช่นจูบินเดสไตเซมอุนันทุที่เอากะตัวเย็บหน่วยยาที่อะไรก็อดูเนื้อชุดจอจีน่าโรดิเกสเนี่ยดูมาดีด่าเรนี่เป็นในพื้นที่บ่มสิ่งแค่เรื่องที่ซีบีโอเพื่อแต่งในบาร์เลยอาทิตย์อันนี้แล้วแซนนี่เนี่ยตัวบางแล้วในเอากะในเมื่อจะเป็นผิดจงในชีวิตเซนทรูเบสเนี่ยอามิซาจงโนบาวเองกันจิตช่างมาในเอาแค่เนี่ยลาบาร์กับบาร์จิโกพันธุ์ในบาร์เลยไปแต่ด้วยด้วยกันเอาหนังอะไรตัวก็อาจจะเจนเสียก็ไม่ตัวเย็บแป้นผิดคือก็จะปกนิโก้ลูมูมีเดียมันจะขนาดติงเลียสิจับไปเลยช่วงที่เราดูความสุรุ่ยเองไอ้ตัวมาอินสตาแกรมก็มาโพสต์ที่มันจะขนาดกูติงเลียสิไปเลยตัวนี้เอาเนี่ยดูก็เลยเลี้ยวเลยป่าวเนี่ยวันดูรูปมีตาสุริกาโอ้คุณละคนในยานี้ก็ที่วันดูเนี่ยในเอ็นชี่อาตัวเองอยู่กันในเบียร์สาดเห็นทุกคนละแค่จับไปเลยตัวก็รอที่ป้าอาร์ตมาอาดันจันเจียสิ่งแค่เรื่องที่กูซีเนี่ยเบียวคิดว่าหลานพี่ไปเองไอ้เรื่องนี้มาก็อีแค่งาแค่เนี่ยไอ้ทุกการชักแขนป้าไว้เนาะที่อาจารย์มาเราตัวก็ที่อิตาลีน้ำเหลวไปเป็นเรื่องสิ่งแค่ยูเล่พี่เจซารีมูมยูเล่กูเอาหลานเขียบอยู่ที่โอ้ก็ละสตีย์เนี่ยที่หลายอย่างเป็นพี่เขียบไว้โอ้ก็ละสตีย์เนี่ยมาเราตัวสิงทูบัสแกนจีกูเอาหลานไว้พี่เจนั่งไงสิงทูบัสมาตัวก็ยังนั่งไงจะเป็นพี่เขียบอยู่ยุ่งเลยกงแม่บอกมาในเอาตาจินาปีนี่จะปูนี่ที่โปรตุเกสซูเปอร์สตาร์ก็ตัวใหญ่กูขนาดลาดลาดจะตัดหายจะปูนี่พี่ซูเปอร์ยุ่งเลยที่น้าอุปมาเลยถ้าเป็นเลยทายเป็นทุนี่จะปูนี่กูเลยลุงมุ้งมีเดียวติงเงี้ยจ้าวเลยจอจินาเลยจ้าเสตุนี่ดูนี่ทายเลยชาปอะไรเดรมาจอชวินีพี่อ๋อเสื้อสามูอาเขาเนี่ยปีนี้ยุ่งเลยกูเซ็นพี่น่าอยู่แก่วายพี่อ๋อตัวมีตาสูงก็ถ้าจู่ว่าฉันจะดูจะรอมีอาการเลยเอาเป็นพี่เลี้ยงสิ่งที่มูนาโกที่ตาก็ยาวหลักแค่จาวาร์เวลาดูเนี่ยจอจีนารุก้าแต่งจุดตัดที่จุดก็สาวกวนร้องพี่เนี่ยมูนาโกมาสตันจ้าเลยเอาสาวเต้าแค่จาวาร์เลยสกุลเฮียสิ่งก็เนี่ยในวันจริงก็น่าแข็งทายเนี่ยอะไรจะบอกเนี่ยก็เลยสกุลแค่จาวาร์เลยแล้วพี่อ๋อตัวก็ที่มาโยกันไอบีซามาที่เวลาดูเนี่ยรูดีควอสตูก็ที่เต็มหมดย้ายแข่งง่ายเลยค่ะมาที่เวลาดูก็ที่จอจีนายและกูสกายทายเนี่ยและเช้าเนี่ยกูพูน่าตัวคิดตัวลูตัวนี้และชาลีปีสุดเรียนในการเลยปูบิวทับโบลาไว้เวลาดูเดียวกันวิ่งที่กูที่รู้มีเอซิสิชแต่ในที่มาตัวนักการออกมาเตรียมชาร์จในไว้สเปนบอลงี้อยากชวนเจนดูบาลากุยเปียวจาเจียลาลิกาโกวันนั้นดูเปียงไหนกับที่ไหนบีโอทุกท่านเพียงบาซิลูน่าก็ตู้กูคอยวุ่นเสียรู้เลยตียาไปเช่นเล่มาเว่ยพีเอสจีติงอะไรเช่นพี่อันนี้บอลูบมาเห็นในแค่ยาบีเอ็นเอาวันนั้นดูกูปังงาสักเลยแต่เนี่ยคอยวุ่นเสียรู้ตียาไปถ้าไม่แม่เลยดาสเปนเรียนสักเอเอสการ์โรวันนั้นดูเหี้ยกูจะเลือกศึกษาตัวเองสักแค่บีเอ็นเอาไอ้ที่เรียนรู้ก็ตัวเองก็มาเลยพี่เจสูบีโอเลยยิ่งตาพบยาเคชาร์โอเคว่านี่มาสโลชินช่วยเตรียมยาปีกเลยตรีนวิกาไปเจอดูตรวจเกี่ยวกับเส้นเวทาบุกเอาเนี่ยจังหวะเลยเชลีเมลุทิมาเลยไปเจอดูกันเลยจ้าช่วยเรียกสีสิงห์มีอะไรอัปเดตในใจหรือจะมีอะไรเตรียมอะไรใช่น้องนี่มาสโลชินเลยปลุกโยเส้นเวทาบุกเอาเนี่ยจังหวะเลยกดเต้นเส้นเป็นเรื่องสวากุเลยสมมติจะชุบไปเจอไม่ได้แข่งเตรียมอะไรไปเจอมีอะไรก็เจอดูเตรียมอะไรใช่บ๊ายบาย